မင်္ဂလာပါရှင်ဒီနေ့မင်းမိတ်ဆက်ပေးချင်တာလေးကတော့ကျင်းကလေးထိုင်လေးတွေပါနော်ဒါလူကြီးထိုင်လေးတွေပါရှင်အောက်ကတန်ဖရိအမာအောင်မှအပေါ်ကနေပလတ်စတစ်ကျိုးနဲ့ကျစ်ထားတာပါနော်ဒီဇိုင်းလေးတွေကလည်းအရန်လာတယ်အရန်လာရုံပဲလားဆိုလို့ရှိရင်လည်းမဟုတ်ဘူးရှင်တခြားခိုင်ဖျောင်းဒီစားလက်ကျိုးလေးနဲ့တခြားရက်လုပ်ပေးထားပါတယ်ရှင်ဒီထိုင်ကုန်လေးတွေကယာရီဥရုသုံးပါလုံးအသုံးပြုနိုင်ပါတယ်နော်မိုးယာရီလည်းအသုံးပြုလို့ရပါတယ်ຫນွေမိုးဆောင်အသုံးပြုလို့ရတယ်ရှင်အိမ်ပြင်မှာပဲထားတာအိမ်ထဲမှာပဲထားတာရတယ်ရှင်အချိန်ကြာသွားလို့ကျိုးလေးတွေပြည်တာပဲဖြစ်ဖြစ်ပြက်တာပဲဖြစ်ဖြစ်ပြန်ပြီးမှရစ်ချင်တယ်ဆိုလို့ရှိရင်လည်းရလို့ပြန်ပြီးမှပြင်နေတယ်ဆိုလို့ရှိရင်လည်းပြင်ပြီးပါတယ်နော်မင်းတို့စီမှာ order တင်မယ်ဆိုလို့ရှိရင်တော့ကြာချိန်လေးကတော့2ပတ်ကျော်3ပတ်လောက်ဆောင်ရပါတယ်ရှင် order တင်ပြီးရင်တော့ cancel လုပ်လို့မရပါဘူးနော်အများအားပေးနေကြတဲ့မိတ်ဆွေများလည်းအထူးပဲကျေးဇူးတင်ပါတယ်ရှင်